မုံတိုင်းငယ်ကအာမင်သမိုင်းတွင်မဲ့စီတည်းခွေးဟောင်းရင်တော့အိတ်မပြောတဲ့ဘဝဘယ်နှစ်အိမ်ရှိမှရောက်လာမလဲဆိုတဲ့အတွေးတွေဘယ်နှစ်နှိမ့်ဆက်ခံရမလဲဆိုတဲ့အတွေးတွေနဲ့အရေးပြက်နေကြတဲ့ရဲဘော်တွေအားမန်ဒေးစားပါတယ်ဟိုးအရှိတ်အမျောကြည့်ပြန်တော့အိမ်လဲမီးလာမိဘလဲမီးကျွတ်သားသမီးလဲအိမ်မပြန်နိုင်နဲ့ခရင်ကြီးပြင်းနေဒီရင်တဲ့ဘုံနဲ့ကြားကဘူရန်ကြီးကြားနေရတာကတရင်ပြင်းနေအနောက်ဘက်ကိုကြည့်ပြန်တော့အရှင်လက်လက်မီးရှို့ခံလိုက်ရတဲ့သွေးသားတွေမီးကိုတူူနဲ့ရွာတွေသူ့မီးကိုရန်ရှာနေတဲ့လေရင်ပြန်တွေနဲ့ချင်းပြင်းနေအမိုင်းလာတဲ့စကိုင်းသွေးမအေးတဲ့မကွေးတွေပါဟိုးမြောက်ပိုင်းကြတော့မုံတိုင်းဆန်တယ်စစ်ခွေးတွေလည်းလဲပြူဒေသခံတွေပဲငိုနေရတေးမာကိုဘယူးမဆိုင်ကိုတိုက်နေတဲ့ကချင်တွေအလေကိုကြည့်လိုက်ပါဦးတဝုံးဝုံးနဲ့မန်းတအကြံမကုန်သေးတဲ့ရံကိုအားမငယ်တဲ့ဒုံးမန်ဟုံပြင်းပြင်းနဲ့တော်လန်ကြီးတို့အရေးလဲအော်နေစေပါဘယ်သူမှတွေးမအေးသလိုဘယ်ပြည်သူမှလက်မလျှော့သူပါဘူးကွာအချိန်ကစီဒီယမ်သူရဲကောင်းအခုလည်းစီဒီယမ်သူရဲကောင်းမှာဂုံပြူသားတွေနေသွားလို့လဲစိတ်မပြတ်နဲ့ခက်ခဲတာကြီးများလာလို့တွေးမပြတ်ဒိုးထက်ခတ်နေတဲ့ပြည်သူတွေတို့ထက်မျက်နေတဲ့ပြည်သူတွေအသက်ဘေးကြောင့်ပြေးနေရတဲ့ပြည်သူတွေအိမ်မရှိရတဲ့အညာတရားတွေကိုစားပို့စူးစားပေးပါရိုးသားမှုနဲ့အတူအမှန်တရားဟာဘာလို့နောက်ကထက်ကြက်မှာလိုက်နေတဲ့ကြာစဝင်ပါပဲဆွလွတ်မှုနဲ့အတူတိတ်ခါတရားဟာဘာလို့အယောင်တင်ပေးမဲ့သမိုင်းပါလေအမြဲပြောနေကြစကားတစ်ခွန်းတော့ရှိရဲ့ကိုယ်သမိုင်းဆိုတာကိုယ်တိုင်ရေးရတာတဲ့အာနာရှင်ရေးတဲ့သမိုင်းမှာဘာလို့ဟာဘုံဖြစ်နေကုန်ယူရမယ်လို့သို့တော့ဒီတစ်ချိန်တော့ငါတို့တမိုင်းငါတို့ရေးမှအမှန်ပြည်သူတွေအတွက်ရက်တည်တဲ့စီဒီယံအနာဂတ်အတွက်ရက်တည်တဲ့စီဒီယံအမှန်တရားအတွက်ရက်တည်တဲ့စီဒီယံမုံတိုင်းကြားကအမှန်နဲ့တမိုင်းတွင်မဲ့စီဒီယံဖြစ်ဖို့ရဲဘော်တို့ရေဒိုးဘဝဒိုးပိုင်နေဆိုပြကြပါစို့အရေးတော်ဘုံအောင်ရပါဘုရားမှာ